အားလုံးမင်္ဂလာပါကျွန်တော်နာမည်ကဝီလျံဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီနေ့ဘာကြောင့်ဒီလိုဗီဒီယိုလေးပြောရလဲဆိုရင်ကျွန်တော်အစားတော့ဟို Facebook မှာကျွန်တော်ဒီဟိုဆောင်းပါးလေးပဲရေးမြို့ပါเนาะဒါပေမဲ့အချိန်လည်းတိတ်မရတဲ့တကြောင်ပြီးလို့ရှိရင်ဒီနေ့ကနည်းနည်းလူလိုသူလိုလေးဝင်ထားလိုက်ဆောင်းပါเนาะအဲဒါကြောင့်ဆိုတော့ဟိုဗီဒီယိုလေးလုပ်ဖြစ်တာပါเนาะအဓိကတော့ကျွန်တော်ဒီကိုစာနဲ့ရေးလိုက်လို့ရှိရင်ကျွန်တော်ဟိုပြောနေတဲ့ဒီဟာမထိပါလဲဇိုးရင်လို့ပေါ့နော်ကောင်းကောင်းကိုမရည်တတ်ပါလဲဇိုးရင်လို့ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုနဲ့ပြောပြတာပါကျွန်တော်ပြောအကြောင်းဒီနေ့ပြောမယ့်အကြောင်းအရာလေးကဘာလဲဆိုရင်ကျွန်တော်ခေတ်ကာလတွေရန်တိုးတက်လာနေမြားပြောင်းလဲလာနေမြားဟိုလူတွေကဟိုတဘာဝကြချင်းဆိုတာထက်ကျွန်တော်တို့ဟိုပို့ပြီးပြီးပြည့်စုံမှုဆိုတဲ့အရာကိုပဲပို့ပြီးတော့အောင်ဆိုင်လာကြပါဘောနော်ဟိုပူပြီးတော့ perfect ဖြစ်ရမယ်ပူပြီးတော့ပြီးပြည့်စုံရမယ်ဆိုတဲ့အရာပဲပူပြီးတော့လူတွေအောင်ကိုဆိုင်လာကြပါဘောနော်ဆိုတော့ဘာလဲဆိုတော့ဥမာတစ်ခုခုဆိုရင်လည်းဟိုအကောင်းလုံးဝရမအကောင်းဆုံးဖြစ်မအကောင်းဆုံးဖြစ်မအကောင်းဆုံးရခြင်းမကိုချစ်တဲ့လူတွေဆိုရင်အကောင်းဆုံးဖြစ်မဖြစ်ရမပေးအကောင်းဆုံးပေးမပြီးလို့ရှိရင်လည်းဒါလူတယောက်ဆိုရင်လည်းဟိုရုပ်ချောမရရှိမအသားဖြူမပေါ့နော်ပြီးရင်လည်းအများကြီးပညာတတ်မဘာဖြစ်မဘာဖြစ်မအဲ့လိုဟိုဘယ်လိုပြောမလဲအကုန်လုံးလူတိုင်းကဟိုပြီးပြည့်စုံမှု perfect ဆိုရင်ဖြစ်မှုတစ်ခုပဲလုံးဝလူတိုင်းကအဲ့လိုပို့ဦးစားပေးလာကြပါတော့เนาะအဲ့တော့ကျွန်တော်တို့ဘာဆိုးကျိုးတွေဖြစ်လာနိုင်လဲဆိုရင်ဟိုလုံးဝလူတိုင်းလူတိုင်း perfect ဖြစ်ဖို့ပဲဦးစားမယ်ကိုနိုင်ရလဲ perfect ဖြစ်တယ်ဖြစ်ဖို့ကြိုးစားနေတယ်ဖြစ်ဖို့ပဲဦးစားပေးနေတင်းဦးစားပေးနေကိုပတ်ဝန်းကျင်လူတွေကလည်းကိုဟို perfect ဖြစ်ဖို့ပဲအတင်းဦးစားပေးနေဘာညာဆိုရင်လူတွေကဘယ်လိုဖြစ်လာလဲဆိုကိုနိုင်ကဟိုဟိုအရှိတိုင်းလက်ခံမှုဆိုတာထက်လူများလက်ခံမှုအတွက်လူများ perfect လို့ဦးတည်ထားတဲ့အရာတစ်ခုကိုဖြစ်ဖို့အတွက်ပဲကိုကပဲအတင်းလုပ်ယူတော့အတင်းကိုဖြစ်ခြင်းမဖြစ်ခြင်းဖြစ်ရှင်ခြင်းမဖြစ်ရှင်ခြင်းဟိုကိုက perfect ဖြစ်ဖို့ပဲကိုကလုံးဝလုံးမိတော့ပါဘောနော်အဲ့တော့ကိုတိုင်းလည်းပူပင်ပန်းမယ်ပြီးလို့ရှိရင်ဟိုစိတ်ဆင်းရဲမယ်ပြီးရင်ကိုနိုင်ဟာပဲ perfect အရင်ဖြစ်ခြင်းတဲ့ဒီရောက်ဖြစ်ရမှဆိုရင်ကိုနိုင်ကလည်းအရင်ပူလောင်မယ်ပြီးရင်လူတယောက်ကိုချစ်တဲ့လူတွေလည်းဒါဖြစ်ရမယ်ဘာညာဆိုလဲသူလည်းပူလောင်မယ်ကိုလည်းပူလောင်မယ်ပင်ပန်းမယ်ဘောနော်ဆိုတော့ကျွန်တော်တို့ကလူတွေကမိနေကြပါဘောနော်လူတွေကအခုခေတ်ကာလရအရင်အကုန်လုံးကအကောင်းနေရများနေဘေးကအကောင်းဆုံးအချောဆုံးအလဆုံးပြီးရင်ဘာပစ္စည်းဆိုလဲကောင်းနေတာအကုန်လုံးအကောင်းနေအရင်များတော့လူတွေကမသိစိတ်ကနေကျွန်တော်တို့ဟိုအရာဝတ္ထုတင်မကမနေလူတွေကနိုင်လူတွေပုံမှန်ဟိုမှတော့အရင်ဟိုမှ perfect ပဲမျောလင့်တော့ဥမာတကယ်ချင်းဆိုလဲလူတစ်ယောက်ကိုသူ့ရဲ့အရှိတိုင်းကိုလက်ခံပေးဖို့ဆိုတာထက်ဥမာကိုက perfect လို့ထင်တဲ့အရာကိုပဲသူ့ဆရာကညွှန်နေညွှန်နေမိပါဘောနော်ပြောနေပါအမင်းကဥမာငွေတွေကဒီရုပ်ပဲဟာဟိုမင်းကချောလဲမချောဘူးအဲတော့ပြောနေမှာအဲ့မျိုးမပြောတင်ဘောနော်ဥမာဟိုငွေတွေကအသားညွှန်ညွှန်လေးဖြစ်နေဟာဟိုသူ့ရဲ့အရှိတိုင်းလက်ခံပေးမဲ့ဟာထက်ဥမာအသားဖြူမလာမှာအသားဖြူမမင်း perfect ဖြစ်သွားမှာအဲအမျိုးတွေကတော့ဟိုတွားရောညော်လို့ဟို perfect ဖြစ်တော့တော့ညော်နေလို့မရဘူးเนาะ explanation လုပ်လို့မရဘူးเนาะဟိုအဲ့တော့ကျွန်တော်ပြောချင်တာကအဓိကကျွန်တော်ပြောချင်တာလူတိုင်းကဘာသာဖြင့် perfect တွေဖြစ်ဖို့ပဲပို့ပြီးတော့ဦးစားပေးနေကြပါဘောเนาะမိနေကြတဘာဝတရားကိုလက်ခံဖို့အရှိတန်ကိုလက်ခံပေးဖို့ဆိုတော့လူတိုင်းမိနေကြပါဘောเนาะအဲ့တော့ကျွန်တော်ပြောချင်တာကဘယ်အရာမှ perfect မဖြစ်ပါဘူးဘယ်အရာမှလည်းမပြည့်စုံဘူးကျွန်တော်လည်းမပြည့်စုံဘူးဘုရားလည်းမပြည့်စုံဘူးကျွန်တော်တို့ကိုးကွယ်နေတဲ့ဗုဒ္ဓဘုရားရှင်တော်မှသူလည်းမပြည့်စုံဘူးเนาะဘယ်သူမှဒီကဘာမှာဘယ်သူမှမပြည့်စုံပါဘူးဆိုတော့ပြည့်စုံဖို့လည်းမကြိုးစားပါနဲ့ကိုယ့်ရဲ့ရှိတဲ့အတိုင်းအောင်ပဲလက်ခံပြီးတော့မှအကောင်းဆုံးလက်ခံပေးရမယ်ကိုယ့်ရဲ့ရှိတဲ့အတိုင်းအောင်အကောင်းဆုံးလက်ခံရမယ်အကောင်းဆုံးဟိုကိုဖြစ်ချင်တဲ့အရာလှုပ်ချင်တဲ့အရာကိုပဲအကောင်းဆုံးလုပ်အောင်မို့နော်သူများတွေက perfect ကိုပြောတဲ့အရာကိုပဲကိုကလိုက်ပြီးတော့ဟိုကိုနဲ့အံဝင်ဝင်မအံဝင်ဝင်အံဝင်ဝင်ကြဖြစ်တည်ဖြစ်စေမဖြစ်တည်ဖြစ်အတင်းရောပင်ပန်းခံပြီးတော့လိုက်ပြီးလုပ်နေစရာမလိုဘူးကိုရဲ့အရှိတိုင်းကိုဖြစ်ချင်တဲ့အရာတိုင်းကိုရဲ့စိတ်ချမ်းသာဖို့အရာကိုပဲပို့ပြီးတော့ဦးစားပေးပြီးတော့လုပ်တဲ့နော်ပြီးတော့ကိုကသူများကိုမြင်မယ်ဆိုရင်လည်း
ဒါသူ့ဆရာကြီးပဲအကောင်းဆုံးနေပဲตั้วย่อมันเหมาะเล่นอ่ะเนาะแต่ตู้เนี่ยไอ้ชื่อตายออกมั้ยเล็กขันไปอ่ะมั้ยหว่าหลูเตี่ยวตัวบลูမျိုးช้อเนี่ยมาဖြစ်เนี่ยอะกลุงอะหลูโหไอ้ตัวนี้โหคาจังกุกูรีมายด์ลงอ่ะเนาะอ๋อคาจังอ๋องายังโหโหตัวเนี่ยเอ็กซ์เพคทีชั่นอ่ะยังยาวไว้ตัวเนี้ยเสียอะกองนี่โหเหมาะเล่นเนี่ยยังยาวไว้เพอร์เฟคဖြစ်สิกินน่ะยังยาวไว้สว่ากูก็เลยรีมายด์ลงมาตริละทามาเนาะบ่ไม่รู้สิหลูร้านอ่ะไม่ปี่สงนี่တော့တခုခုကတခုခုကပြည့်စုံနေပြီအရန်ဇင်းလုံးချောအစင်ပြေနေပြီအဲလူပြောအရန်ကောင်းနေပြီဆိုရင်ဒါနည်းနည်းတော့ဟိုသတိထားမယ်တန်တရားရှိရမယ်လို့တော့မှကျွန်တော်ထင်တယ်ဗောနော်ဘာလို့ဆိုတော့အရန်အရန်ပြည့်စုံတဲ့လူမရှိဘူးအရန်တရားကနုံးကောင်းတဲ့လူဆိုတာမရှိဘူးပြီးွားရယ်ဘယ်အချိန်နေမှာဖြစ်ဖြစ်တရားကနုံးဇင်းလုံးချောအစင်ပြေွားဆိုတာမရှိဘူးကျွန်တော်အရင်တော့ဆိုအရင်တော့ဆိုလည်းအရန်ဟိုမှာဟိုအရန်perfect ဖြစ်နေပါဘယ်ဖြစ်နေတာဆိုတော့ဟိုသူများရဲ့ထဲတာရင်တော့မဟုတ်ဥမာတစ်ခုခုလောက်ပြီဆိုရင်ကိုချစ်တဲ့အရာကိုလောက်ရှင်တဲ့အရာတစ်ခုလောက်ပြီဆိုရင်အဲ့အရာကိုလုံးဝဖြစ်အောင်အကောင်းဆုံးဖြစ်အောင်ကိုမျော်လင့်ထားတဲ့အတိုင်းတရားရငလုံးဖြစ်အောင်မဖြစ်မချင်းကျွန်တော်ထိုင်လောက်နေဥမာသချင်း recording တွင်းလဲဆိုတော့အဲ့ဆိုရင်ကျွန်တော်ဒီအရာလေးဒီနှုတ်လေးတိုင်းကိုစိုးခြင်းတယ်ဒီတိုင်းဘလူးမူးနဲ့ဒီနှုတ်တိုင်းမှာအမျိုးဘလောက်ပါဝင်အဲ့လိုစိုးခြင်းတယ်အမရမချင်းမကြိုက်ဘူးပါဖက်ပြမှာကိုယ်လုံးချောင်းနေကျွန်တော်စိတ်တန်းကြပြရခင်လုံးဖြတ်မှာအဲ့လိုမျိုးပေါ့နော်အဲ့လိုပဲအရန်ကျွန်တော်လှုပ်ခဲ့မိအရန်ထင်ခဲ့မိဒါပေမဲ့အဲ့ဟာအရန်မားဆိုတော့နောက်ပိုင်းမှာပိုတိလာပါပေါ့နော်ဘာလို့လဲဆိုတော့ဘယ်အရာမှစင်ကြီးချောင်းမိဆိုတာမရှိဘူးသလိုဘယ်အရာမှ perfect ဆိုတာမရှိဘူးလေကိုက perfect ဖြစ်ဖို့အတင်းကြိုးစားလေကိုက minus minus ပဲဖြစ်သွားတယ်ကျွန်တော်ကအခုလောလောဆယ်90ဘူးလောက်ဖြစ်နေထားပါတော့ဒီအရာကို90ဘူးလောက်လှုပ်နေဒါပေမဲ့မရောက်တရားလုံးဝဖြစ်ကိုဖြစ်ရမယ်တရားဖြစ်ရမယ်ဖြစ်ရမယ်လှုပ်လေလှုပ်ထက်ခါထက်ခါလှုပ်လေဒါ90မဖြစ်လို့ခဏဖြတ်လိုက်ပြန်လှုပ်ပြန်လှုပ်ဖြတ်လိုက်ပြန်လှုပ်ဆိုတော့ဖြည်းဖြည်းနဲ့သူ့ရဲ့လုံနိုင်စွမ်းအားတွေကကျလာ energy လည်းကျလာမယ်ပူလည်းပြန်မှန်းလာမယ်သူ့ရဲ့ target တွေကပျောက်လာမယ်ပြီးရင်အဲဖြည်းဖြည်းနဲ့ကျွန်တော်ဆိုရင်အရင်တော့ recording တွင်းတော့ဆိုရင်လုံးဝ perfect မဖြစ်မချင်းတွင်းတွင်းတွင်းလေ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 ပူမကောင်းလာလေမကောင်းလာလေနောက်တော့ကျွန်တော်နားလည်လာပူတော့အတွေ့အကြုံလေးအသက်အရွယ်လေးလည်းနည်းရလာဆိုတော့နားလာဘယ်ရံမှကျွန်တော် perfect ဖြစ်ဖို့မကြိုးစားတော့ဘူးဆိုတော့ဘယ်ရံမှလည်း perfect မဖြစ်ဘူးနောက်တစ်ခုကဟိုဩစကပုံတစ်ခုလေးကျွန်တော်ဟိုကြားပွေးစကပုံတစ်ခုကျွန်တော်မျှဝေနေတယ်ဗောနော်ဟိုကြောက်ကောင်းမှန်လို့ရှိရင်တဲ့ဟိုအနာရှိရတယ်တဲ့အဲ့လိုပြောဗောနော်ဟိုအနာမကင်းဘူးဗောနော်ကြောက်ကောင်းမှန်လို့ရှိရင်စိတ်ကောင်းကြောက်ကောင်းမှန်လို့ရှိရင်အဲစင်ရောပါလာမပါလာကြမသိဘူးเนาะကြောက်ကောင်းမှန်လို့ရှိရင်အနာရှိရပါသူပြောနေတာအဲ့လိုကြောက်တယ်ကြောက်စင်းတို့ပထမလူလုံးဝအယံဟိုမှာအရေးသွေးရှိပြီးတော့အယံကိုကောင်းတဲ့ကြောက်တယ်တန်ဖိုးရှိတဲ့ကြောက်တယ်ဆိုလို့ရှိရင်သူ့မှာအနာစာလေးရောရှိလို့ရှိရဲ့တိတိလေးပဲဖြစ်ဖြစ်ပါเนาะရှိလို့ရှိရပါเนาะဆိုပြောနေတာဘယ်ရံမှ perfect မဖြစ်ဘူးပေါ့เนาะဆိုတော့အဲ့အရာလေးကကျွန်တော်အယံကြိုက်တယ်အဲ့ဒီဟိုအရာလေးဆိုကျွန်တော်တို့ဒီခါကျရင်ခုခု remind လုပ်တင်တယ်ဟိုဒီအရာဝတ္ထုကနေပဲဖြစ်ဖြစ်ဒီကိုလုံးနေအရာပုံမှာဖြစ်ဖြစ်ကိုချစ်တဲ့လူပုံမှာဖြစ်ဖြစ်ကိုကအရင် perfect ဖြစ်ဖို့အတွက်အရင်ညှို့နေနေမိတတ်တယ်ပေါ့တစ်ခါကျရင်အဲကို remind လုပ်ပြီးပြန်သတိလေးကပ်ပြီးတော့ဟိုကိုဩဒါမဖြစ်တဲ့လူလို့မလို့အရှိတိုင်းလက်ခံရမယ်ဆိုပြီးတော့ဟိုကိုကပြန် remind လုပ်အောင်ဒါမှပဲကျွန်တော်တို့ကပို့ပြီးတော့လွတ်လပ်မယ်ပော့ပါလာမယ်ပို့ပြီးတော့ဟိုတဘာဝဆန်လာမယ်လူတိုင်းကပို့ပြီးတော့ကိုဟိုလူသားဆန်မယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဥမာလူတိုင်းကိုလူတယောက်သွားပြီးတော့ perfect ဖြစ်ဖို့လဲသွားမျှော်လင့်လို့မရဘူး။ဥမာလူတယောက်ကစကားမပြောဘူး။စကားမပြောရဖြစ်လို့အသားညိုရဖြစ်လို့သူ့ရဲ့ genes ကကိုသူ့ရဲ့မျိုးရိုးကကိုအသားညိုရောင်နေဖြစ်နေ။ဒါသူ့ရဲ့လူတိုင်းမှာသူ့အာတာနဲ့တူသူ့အာနေချင်းတူရှိရဲ့။အသားညိုရဲ့နေရာမှာလည်းအာတာချင်းအများရှိလို့ဟိုဒါဖြူနေရာမှာအာတာချင်းအများရှိရဲ့။အဲ့ဘောနော်လူတိုင်းရဲ့သူ့အာတာနဲ့အဲ့အသားညိုရဲ့လူသွားပြီးတော့အာမင်းအသားဖြူမှာအသားဖြူရမှာအသားဖြူမိုက်မှာအသားဖြူလာမှာအသားဖြူမလာအဲ့လူတော့လုံးလုံးမရဘူးဟုတ်မှာအရှိတိုင်းလက်ခံမယ်လူတိုင်းကဥမာသူတို့ကလာတဲ့ဖြတ်တန်းလာတဲ့ပတ်ဝန်းကျင်တွေလည်းမတူဘူးသူတို့ရဲ့မျိုးနွယ်လည်းမတူဘူးလို့ဖြတ်တန်းလာတဲ့ပတ်ဝန်းကျင်လည်းမတူဘူးပြီးတော့ဟိုသူတို့ရဲ့အခြေအနေလည်းမတူဘူးဘဝအရာလည်းမတူဘူးအဲ့တော့လူတိုင်းကပြည့်စုံမှာမဟုတ်ဘူးဘယ်သူမှမပြည့်စုံတိုင်းနာဖြစ်တယ်ဆိုရင်လည်းစကားဝဲမယ်အဲ့တော့မှအာမင်းစကားလည်းမပြီးဘူးသွားရောဟိုဗမာစကားလည်းကောင်းမပြီးအဲ့လိုလေသွားပြောလို့မရဘူးတယ်မလားဟာဟိုကိုလည်းသူ့ရဲ့တိုင်းနာစကားတော့မပြောနိုင်ဘူးလေအဲ့လိုပဲဟိုလူတိုင်းက perfect မဖြစ်ဘူးဆိုတော့
လူတိုင်းဆီကနေလည်း perfect ဖြစ်ဖို့မမျှော်နဲ့မျှော်နေရအောင်ပြီးလို့ရှိရင်ကုကူနိုင်ကလည်းတွားတများတတ်မှတ်တာဆန်နှုံးထက်တွားရောအတင်းတွားရောဟိုမထိုးဝင်တင်ပေါ့နော်အဲဒါလွတ်လပ်မှုလည်းရှိမှာမဟုတ်ဘူးပြီးရင်ဟိုကိုယ်ဝဲပင်မှန်းမှာဖတ်တင်မှာနော်ဖတ်တင်မှာပေါ့နော်ဆိုတော့ဟိုအဲ့ဒါပဲအဲ့ဒါပြောချင်ပါတယ်ဒီတော့အဓိကတော့အဲ့လိုပေါ့နော်ဟိုကုကူကို remind level အရာတိုင်းလက်ခံနိုင်ဖို့သူ့ရဲ့ကိုယ်ကအတင်း perfect ဖြစ်ဖို့ပဲမကြိုးစားဘဲနဲ့ကိုယ့်ရဲ့အရှိတိုင်းလေးလက်ခံပြီးတော့တဘာဝအတိုင်းလေးပဲနေတာပို့ပြီးတော့လူသားဆန်တယ်ပို့ပြီးတော့ဟိုတဘာဝကြမယ်လွတ်လပ်မယ်ဘဝရဲ့နေထိုင်ရပို့ပြီးတော့ပော့ပါမယ်လို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့ဘဝမှာပြည့်စုံမှုမရှိရင်အလကားပဲလို့ကျွန်တော်ထင်တယ်ဒါစီးပွားရေးအောင်မယ်ဘယ်လောက်ပဲအောင်မြင်မြင်ဘယ်လောက်ပဲချမ်းသာတာမပြောရှင်ဘူးဆိုလို့ရှိရင်သူရဲ့စီးဆိုင်ညာလည်းအလကားပဲအောင်မြင်မှုတွေအလကားပဲလို့ကျွန်တော်ထင်တယ်။အဲဒီတော့ဘဝကပြောရှင်မှု balance ကြဖို့ဘဝရာဟိုလိုအရာရာမြတ်တပြီးတော့အဲ့လို balance ကြနိုင်ဖို့ပြီးရင်ဟိုကိုကပျော်ရွှင်နေဖို့ကအရေးကြီးတယ်လို့ကျွန်တော်ထင်တယ်။အဲဒီတော့ကိုကအတင်းလုပ်ယူနေဘယ်တော့မှလည်းပျော်ရွှင်မှာမဟုတ်ဘူး perfect ဖြစ်ဖို့လုပ်နေဘယ်တော့မှလည်းပျော်ရွှင်မှာမဟုတ်ဘူး။အဲဒီတော့ကိုကိုယ်နဲ့ကလည်း perfect ဖြစ်ဖို့မကြိုးစားပါနဲ့ပြီးရင်ဒီများစီကလည်း perfect ဖြစ်ဖို့မမျှော်လင့်ပါနဲ့။ပြီးရင်လည်းလူတိုင်းပုံမှာအဲ့လိုအရှိတိုင်းလေးကိုပဲလက်ခံပေးနိုင်ပြီးတော့သူ့ရဲ့တဘာဝလေးတွေကိုကိုကခံစားနိုင်ပါသေးလွတ်လပ်နိုင်ပါသေးပြီးလို့ရှိရင်ကိုနိုင်ကလည်းအဲ့ဒီလွတ်လပ်တဲ့တဘာဝကြီးကိုဟိုအရာတိုင်းကိုခံစားပြီးတော့အကုန်လုံးတယောက်တယောက်အဲ့လိုချစ်ချင်းမေတ္တာတွေအဲ့လိုပွားများနိုင်ကြပါစေလို့ကျွန်တော်ဆုတောင်းပေးနေတယ်။ Again ခွန်ဆက်ပါတယ်ခင်ဗျာ။တကယ်လို့အမားရင်းနေများပါတယ်ဆိုရင်လည်းအဲနားလည်ပေးကြပါကျွန်တော်ကဒီဒါဟိုပြောပြောပလဲအပြုတ်သဘောနဲ့ပေါ့နော်ကျွန်တော်တို့ဒီလူအားလုံးအတွက်အပြုတ်သဘောအနေနဲ့ဒါပို့ပြီးတော့စိတ်တွေလွတ်လပ်ဖို့ပေါ့ပါဖို့နေထိုင်နိုင်နေရာမှာပေါ့ပါဖို့အတွက်အဲပြီးလို့ရှိရင်ဒါတရားတရားချစ်ချင်းမေတ္တာတွေပွားများဖို့ပြီးရင်တရားတရားလေးစားသမှုတရားတရားတရားပါပါတရားလက်ခံမှုရှိစေဖို့အတွက်ပြီးတော့ hate speech တွေမရှိစေဖို့အတွက်ဒါအပြုတ်သဘောဆောင်ပြီးတော့ကျွန်တော်ပြောရဖြစ်ပါတယ်အဲ့တော့အမားများပါလို့ရှိရင်လည်းနားလည်ပြကြပါအဲကျွန်တော်ခုနကလည်းမပြည့်စုံပါဘူးခင်ဗျာအဲ့တော့အမားများရှင်လည်းတောင်းပါပါအားလုံးလည်းကျေးဇူးများရှိပါတယ်ခင်ဗျာ